ဒါတော့ကျွန်တော်တို့နောက်တစ်ပွဲအတူတူနှွဲရတဲ့ကိုကြီးပဲကိုတူပါပါညောင်းလာသူ့ဘိုးပဲသွားမယ်ဟာလက်နက်ကြီးထိမှန်မှုကြောင့်ကော့ပရာတက်ခွဲ၃ကောင်းဆောင်စောထူဖို့အပါဝင်၄ယောက်ကြဆုံးကရင်ပြည်နယ်ကော့ကရိတ်အာရှလမ်းမကြီးပိုင်းမှာမေလ၂ရက်ညပိုင်းကစစ်ကောင်စီတပ်ကနေ120မမလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ကော့ပရာစစ်ကြောင်းတက်ခွဲ၃ရဲ့ကောင်းဆောင်စောထူဖို့အပါဝင်ရဲဘော်၄ယောက်ကြဆုံးခဲ့တယ်လို့မြေပြင်သတင်းအရင်းမြစ်တွေစီကသိရပါတယ်ကော့ပရာစစ်ကြောင်းတက်ခွဲ၃ရဲ့ခေါင်းဆောင်စောထူဖို့ဟာအရင်ကထိုင်းနိုင်ငံမဲဆောက်မြို့ကခွဲကဖောင်ကျောင်းမှာမြန်မာရွှေပြောင်းကလေးတွေကို၄နှစ်ကျော်ကြာပညာသင်ပေးခဲ့သူဖြစ်ပြီးစစ်အာဏာရှင်ကိုတွန်းလှန်လို့စိတ်နဲ့တော်လှန်ရေးတိုက်ပွဲတွေလည်းရောက်လာခဲ့တာပါအခုတော့စောထူဖို့ဟာတိုက်ပွဲထဲမှာပဲမြင့်မြတ်စွာအသက်ပေးလူသွားပြီးဖြစ်ပါတယ်မင်းညားကလက်နက်ကြီးထိလို့ကြာဆုံးသွားတာဟုတ်ပါတယ်၄ယောက်လုံးကကော့ပရာကော်လန်တက်ခွဲ၃ကပါမြဝတီကော့ကရိတ်အာရှလမ်းပေါ်မှာစစ်ကောင်စီကပစ်ခတ်တဲ့ဆယ်နှစ်ဝမမလက်နက်ကြီးထိမှန်ခဲ့တာပါလို့မြေပြင်တော်လှန်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါတယ်။မြဝတီကော့ကရိတ်အာရှလမ်းကြောင်းကိုစစ်ကောင်စီတပ်တွေကထိန်းချုပ်ဖို့ကြိုးစားနေပြီးတာလွန်လက်နက်အင်အားစစ်အင်အားအများပြားအသုံးပြုနေတယ်လို့အဲ့ဒီရဲဘော်ကပြောပြပါတယ်။စစ်ကောင်စီဟာမြဝတီမျိုးစောင့်တပ်ဖြစ်တဲ့ခလာယ295ကိုလက်နက်ခဲယမ်းနဲ့စစ်အင်အားတွေမြေပြင်ကနေမဖြစ်တင်နိုင်တာကြောင့်ဧပြီလနောက်ဆုံးပတ်ထဲမှာလေကြောင်းကနေရဟတ်ရင်အသုံးပြုကအင်အားဖြည့်တင်းမှုတွေလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်